ကျေးဇူးတော်ရှင်အက္ကမပါဏိတမုဂုဆရာတော်ဖျာကြီးအမရပူရမြို့မင်္ဂလာရိပ်တာတမန်ကြီးဘော်တွင်၄ရက်တလ၆၀နှစ်တခုနေ၌ဟောကြားဆုံးမတော်မူသောရှင်သာနာဝတ္ထုအမစင်တုံးအလေးကလူပြည့်၍နေစရာတရားတော်အဲ့အဆက်ကိုပဲတရားဓမ္မတွေနဲ့ဆောင်ရမှာပါပဲ တို့ရရင်ဘုရားခင်ကိုရမကြီးကပြောတာလည်းရှိပိုင်းမှာနည်းနည်းလေးတရားဓမ္မတွေမှတ်သိခြင်းနော်ဘုရားခင်ကိုရမကြီးဒီဗြဟ္မဂေါရီ၌ဂေါရီဘုရားရှုပလင်ဘုံမှာသရဉ်သုံးနေတဲ့အခါဘုရားဖြစ်သူရောက်ပြီးဂေါရီဘုရားရှုပလင်ဘုံမှာသရဉ်သုံးပြီးတရားကနေတဲ့အခါကျတော့ရှင်းစိတ်ကူးလေးပေါ်ပေါက်ပြီလာခဲ့ဘယ်လိုစိတ်ကူးပေါ်ပေါက်လာပါလိမ့်မလဲလို့ဆိုတော့တရားဓမ္မတွေ သူကအခြေဆုံးကိုယ်တော်ရည်ဖြစ်ပြီးကြတာနေတော့လောကကြီးထဲမှာကိုယ်ွယ်ရာအားထားရမရှိလို့ရှိရင်ပြမတော်ဘူးလို့စိတ်ထဲမှာအောင်းမိတ်။မှန်ပါဗျာ။ငါဒီကိုယ်ွယ်ရာအားထားရမရှိပဲနေခဲ့တော့မတော်ဘူးလို့သူ့စိတ်ထဲအောင်းမိတ်။မှန်ပါဗျာ။မတော်တော့ဘူးသူကိုယ်ွယ်ရာရှားမှာပေါ့ဗျာ။မှန်ပါဗျာ။ဘုရားခင်ကိုရမကြီးကိုယ်ွယ်ရာအားထားရရှားဖို့ဂုဏ်သတိထားကြပါ။ ဘုရားခင်ကိုရမကြီးကလွှဲလိုက်ငါဒီကိုယ်စားရအားထားမရှိဘဲနေလို့တော့ပြမတော်ဘူးကိုယ်စားရအားထားရကိုရှာမှပဲဆိုပြီးကတော့လောကကြီးထဲမှာပြင်ငါတဲ့သီလပါလို့ရှိရင်ငါသီလတွေပိုးပြီးပြည့်အောင်အဲ့ဒီပုဂ္ဂိုလ်ကိုအားထားပြီးငါနေမယ်ငါတဲ့သမာဓိပါတဲ့ပုဂ္ဂိုလ်ရှိလို့ရှိရင်သမာဓိကိုသူရှိက ဖြစ်သည်ပြီယူပြီးကြတာငါသမားကြီးပြည့်စရပြည့်အောင်ငါယူမယ်ငါတဲ့ပညာသားတဲ့ပုဂ္ဂိုလ်ရှိလို့ရှင်ပညာသားတဲ့ပုဂ္ဂိုလ်ရှာပြီးကြတာငါဒီကားလို့ရှင်သင်မပြည့်သေးတဲ့ပညာတွေပြည့်အောင်ငါနေမယ်ငါတဲ့ရတ္ထဖို့များသိကျွမ်းလိမ်မှာရတဲ့ပုဂ္ဂိုလ်ရှိခဲ့လို့ရှိရင်လေဒီရတ္ထဖို့ကိုသူရှိက နေယူပြီးကြတာပြည့်စရပြည့်ဖြည့်စရပြည့်ပြီးကြတာငါနေမယ်လို့ဆိုပြီးလေးချက်ပြလိုက်နာမပါဘုရားလေးချက်ကသူ့တဲ့သီလသာရင်လဲကိုယ်ွယ်မယ်ပေါ့ဗျာသူ့တဲ့သမာဓိသာရင်ရောကိုယ်ွယ်မယ်ခရီးကကိုယ်ွယ်ရှိကမှာနော်ဘုရားပါလေခရီးသူ့တဲ့ပညာသာရင်လဲပါတော့ကိုယ်ွယ်သူ့တဲ့ကဝိမု ക്തി ဆိုတဲ့ရတ္ထဖို့တွေများသာရင်ရောကိုယ်ွယ်ရှိကမှာပဲလို့ဒီစိတ်ထဲမှာတရားဓမ္မတို့ခရီးဝိရိယနဲ့ရှင်ပလင်ပေါ်မှာပေါ်ရောက်ခါရှိသေးတဲ့ကိုယ်ွယ်ရာမရှိဘဲနေလို့ရှိရင်မတော်ဘူးကွာကိုယ်ွယ်ရာရှိမှာပဲတော်မယ်ဆိုတဲ့စိတ်ပေါ်ပြီးဒီကရာနေတော့ပုတ်လင်းမျိုးရွေးချယ်လိုက်နော်သူတဲ့သီလသာရင်နဲ့ကိုယ်ွယ်ရှိကမယ်သူတဲ့သမာဓိသာရင်နဲ့ကိုယ်ွယ်ရာ သူတဲ့ဝိမု ക്തി ဆိုတဲ့ရတ္ထဖို့တွေသာရင်ရောကိုယ်ွယ်ရာဒီလိုစိတ်ကူးပြီးဒီကာလကာယင်သီလကစသီးကလာငါတဲ့သီလပါတဲ့ပုဂ္ဂိုလ်တွေငါသဗ္ဗင်တညံတော်ကြီးနဲ့ကြီးမယ်ဆိုပြီးလူလောကနတ်လောကဗြဟ္မာလောကတွေတကယ်ချွေကြည့်လိုက်နော်လူလောကနတ်လောကလူပြင်းနဲ့ပြင်းမှာဗေဒံပုဂ္ဂိုလ်တတ္တဝါတွေလျှောက်ကြည့်လိုက်သူတဲ့သီလသာရင်တရားအောင်မှမတွေ့ဘူး ဩော်ဒါပြန်သီလသာရေလူတယောက်မှမတွေ့လို့ရှိရင်ဖြင့်ရှိပါသေးတော့သီလဘက်ကပြန်ကိုယ်ွယ်ရာငါမှာပဲငါတဲ့သာရေပုဂ္ဂိုလ်မရှိလို့ကိုယ်ွယ်ရာဖြင့်မဲ့ဖို့သမာဓိသာရေပုဂ္ဂိုလ်ရှားအောင်မယ်ဆိုပြီးတကယ်သိရှားတယ်သမာဓိသာရေပုဂ္ဂိုလ်ရှားအောင်မယ်ဆိုပြီးရှားပြန်မှာတော့လေလူလောကနတ်လောကဗြဟ္မာလောကတွေမှာလျှောက်ပြီးဒီကရာတကယ်ကျွေးရှားလိုက်တယ် ရှားလိုက်တဲ့အခါကျတော့လေတရားအောင်မှမတွေ့ဘူး။ဒါနဲ့တကယ်ဆက်ပြီးဒီကရာကသူ့တဲ့ပညာသာတဲ့ပုဂ္ဂိုလ်တွေ့လို့ရှိရင်လည်းကိုယ်ွယ်မှရှိကမှဆိုပြီးဒီကရာသိရှားလိုက်ပြန်လည်းမတွေ့ဘူးတဲ့။သူ့တဲ့ရတ္ထဖို့ဆက်မြက်တဲ့ပုဂ္ဂိုလ်ရတ္ထဖို့ရတဲ့ထဲမှာသူ့တဲ့ဆက်မြက်တဲ့ပုဂ္ဂိုလ်ကိုရှားပြီးဒီကရာကမေးမယ်မြန်မယ်ကိုယ်ွယ်မယ်ရှိကမယ်လို့ဆိုပြီးဒီ
ရာတော့မတွေ့တော့ဩဒါဖြင့်ငါကိုယ်ဝယ်ရမယ့်ဖြစ်နေပါဘောလားငါတဲ့သားတဲ့လူကတော့သီလအဖြစ်လည်းမရှိတမာရိယအဖြစ်လည်းမရှိပညာအဖြစ်လည်းမရှိ
We must be right for watching and receive a few big guys on here. Go away as your man, if you go away, I'm a little send that again. Who live near the wind, Sam, you go, yeah? None of the elegant government here. In the name of Bori Bennett, Supreme Boma. Oh, not even a young Payasito. I don't need a Payasito. Yola Valley Rome Suro. They are young Payasila, I go to do it. Well, do you want it? They are young Payasila, look, they are married, do me, Jan, no? Hey, they are young Payasila, do me, though. They are a good way, sick of my door, man. So we didn't have ball. Garamar, they are young girl, Maji. Do that, that a villa, the Maritina, Umbuki, Sorarega, Messi Ven, and Nibian Dog. Go away, I mean, Nibian. Madame, look, this is my only go away, I shall like the idea of Payabia, the other job. They are in my legal solution, no longer in Vidigala, Nibu, well, put it aside. The other. When I am big out of money, did he have a whole lot of medicine? They got a matter. They are where I live, they are a digger, they are with my basing back out of Benny, when I was a come to. They are there, not going to have a robot. I went on going to have a go where they are going to have a so that they were bad ones. Dan, we are can go to Mejiga. They are a go where my way, they are a atama way. So be the gara. They some jalet charvayo, they understood don't you need it. One believe your maji, so that I got it to Chabu. They understood don't you need it. I'm leaving my jiga, where is it? Son of me. What are you going to say? Mare, the water for Bakundi and be the gara. Which are we, Shimbia? Shimbia, do you know my way, man of here? They are take a beat out. Shimbia, do you know my way, Mamma? They are. No matter if they are in a little of me like that. Do you know the little girl on the way, Vidicara, do the deal of Maritina Moody, Parashaya, Madrejara, and eh? They are a good way, Jarre, Sorelsa. Jibhyari, Naka Phyari, Di Lumbira Di Phyari, Jitaima Vashya. Dharima Makari Bhavati, Vira Nyam Mira Shavali Shya, Naka Phyari, Dharve Kogwe Shavali Me. Shyam Vyare, Dharve Kogwe Re Sura, Vira Thaukhanja Pivari. Dharve Kogwe Re Sura, Thaukhanja Pivari. Tisanda Karamara. Phyana Su Tonsu Mire Thamri Jamajir Thaukhanja La Pe. Payalum, payajang sini. Jika tahu kan je beli jangan lekat itu. Tetapi buaja, macam mana? Tetapi buaja beli cara cara macam dia le. Kau bersih kau dia, ngaji bersih. Bersih macam dia di dia hujan sih. Hujan ni di solusian dia. Kalau pelak maba di, sebab di subi pelak maba wenza. Wenza bini bang awam dia ni lagi. Dia le kau beli ni lagi. The Boba, yeah. There I am. When you got a money, the Boba, Danamani Vene, oh, my blue Akuni, yeah, so I got. I will only get up. Didn't I go like him? Second, I'm checking the PC one. Balangamo, I go like him. And Gogo, I go like him. Second, and now who's here bringing a leg yellow? And then who's here bringing a leg yellow? Oh, that's him. Do ba guya ba mare, the garamari, shalishi, and there. Shibia, mune, nyangula, guja. Shibia, mune, nyangula. Shibia, some surrender, they bangu, mianoishi, and era, guja. Era, we are guya, my son, abru, and libe, ba, lem, no, made of, pea, pea, chill, aradia, jump, pea, chill, aradia. Garamaru, Payari, the arrow, go away, I'm a machine, my dollar, two yards, the arrow, to be under a set, don't that be the color, two I am you, near a surreal, sir, let me just get over it. That's all. Come here,
ตัวรู้นั่นชินๆตะการมะฤยเย็นนี่หมู่เปียวอะไรชินตะการเป็ดตะช้าတော့บัวอ้ําไม่โกไล่เนาะตะเมียกูตะเมียเบิกกันเลยชินเนี่ยผอกเปลี่ยนเปลี่ยนซี้ตัวเปลี่ยนเลยชินเนี่ยเมียเนี่ยเนี่ยไปจังเลยชวยเลยอ่ะกูจ๋าล่ะชวยเลยก็ไม่ต้องอ่ะหรอกกูเด้ก็ไม่ได้နိုင်ငံรู้ผิดตัวไปเลยชินเนี่ยตั้วกันมาตั้วเลยล่ะตะกะเลยอ่ะกูไปตะการล่ะจ้าตะกะซวยอ่ะ ဆိုရကကုန်သိမ်းတယ်လို့ဆိုလို့ရှိရင်ဘယ်နဲ့လုပ်ကြဘောင်းတန်ကာယကရာတွေစေရေကြုံလာလို့ရှိရင်လမ်းချင်ထဲမှာပါလာတယ်ဘယ်ခါမှသုံးသိမ်းနိုင်မယ်ဆိုတော့ကာအာကိုလည်းမဖြစ်ဘူးဖြစ်ပါမလားအဲ့တော့ဘာအာကိုကြခန္ဓာကိုအာကိုရမှာလဲခန္ဓာကိုကစစ်တဲ့မလဲမနေရကျတဲ့ဥရိယီထွက်လာလို့ရှိရင်ဘယ်နဲ့လုပ်ကြလဲရပါအဲ့တော့ဒကာဓမ္မတွေဘာအာကိုကြမှာတော့မရပါဘူး เออธรรมะฤาบากูจะมาโหเอ๊ะเตยอากูတော့มาเตยอากูတော့มาธรรมะတော့ညည့်ကြီးเนี่ยမကြသေးတာခန္ဓာအားကိုလို့ရှင်ခန္ဓာပြည့်စိတ်ပြည့်ပြီးจุฏฐีလို့ကြီးလို့ออกมาစိတ်ပြည့်လာကြီးရဲ့ဆိုညည့်ကြီးကြတာဒါဖြင့်ธรรมะတို့ကာအားကိုတော့ဆွေးရက်သိင်းနော်ชွေอากูတော့ဘိုးชွေဖုံးတန်เนี่ยနိုင်ငံပြည့်ပြီးဒီကာလသွားတော့အလုတ်조사မှာชွေတကားပဲဆိုပြန်လို့ရှင်အလကားဖြစ်ပါမှာ ဇက်ကိုယ်တွေဒီကားလို့ရှင်အရင်ဇက်ကိုယ်တွေဟာအလကားပဲနောက်ဇက်ကူသာအတိမှဆွဲရပြုတော်မယ်ဆိုလို့ရှင်ရက်ကုန်သွားလကားဖြစ်တာမဖြစ်ဘူးအဲ့တော့အာဟုရာအစ်စ်ကိုဒကာဓမ္မတွေဘုရားခင်ကိုယ်တော်မြတ်ကြီးရွေးချယ်တယ်လို့ရွေးချယ်လိုက်တော့ဩတို့ဘုရားဟောတာတို့ဆရာဘုန်းကြီးဆုံးမထားတဲ့အနိစ္စဒုက္ခအနတ္တမြင်တဲ့ညာဟာ ဒီအကိုလည်းကြောင်းလည်းဆရာဘုန်းကြီးရဲ့ချက်တွင်ပြိတ္တကာလာပြောလိုက်လို့ရှိရင်တရားသစ်တို့ဘုံဘုံပြိတ္တကာလာသဘောကျဖို့ရာချက်တွေရှိပါသေးတယ်။တရားသစ်တို့မိဘောင်းကောင်းတဲ့ရောက်ပြိတ္တကာလာလာကိုကိုရင်ဖြည့်ခြင်းနဲ့ကိုကိုရင်လေးရင်နဲ့ကိုကိုရင်လဲနဲ့လာပြိတ္တကာလာမိဘောင်းကောင်းတဲ့ရောက်တာလားတရားစီမံကလေးတရားပို့လိုက်လို့ရောက်ရတာလားလို့ဆိုတာကဲခတ်ကြည့်။ဒါဖြင့် တရားစီမံတာကမှတရားစီမံတယ်လို့ခံရတော့တရားကောင်းတဲ့တရားအာကိုလိုက်လို့ရှိရင်ကောင်းတဲ့တရားစီမံတယ်လို့ခံရတယ်မဟုတ်ပါဘူး။အဲ့ဒါကြောင့်ကျတော့ဥပဒနာညာမဉဏ်တွေကိုအာကိုလိုက်လို့ရှိရင်သူစီမံတာခံရလို့ရှိရင်တော်တော်နိဗ္ဗာန်မှာတပါးသွားစရာလွဲစရာချော်စရာချွတ်စရာရှိသေးရဲ့မရှိပါဘူး။အဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေမှာအာကိုလွဲလို့ရှိရင်အမှန်ကိုယုံနေတယ်နဲ့မရှိပါဘူး။အာကိ
ကိုယ်ကိုယ်နေရာတဲ့ပုဂ္ဂိုလ်တွေနှလုံးမသာရနိုင်နေတဲ့ပုဂ္ဂိုလ်တွေအိပ်မပြောစားမဝင်ဖြစ်နေတဲ့ပုဂ္ဂိုလ်တွေဟာတကယ်တည်းအကဲကခတ်တော့ဘာလွဲလဲဆိုတာပေါ်လာတယ်မှန်ပါဘူးအဘူးလွဲတယ်ဘောကြရပါဘယ်နဲ့ဖြစ်ကြလဲကြောက်ပြန်ကောင်းပါလားဩော်ဒီလိုဖျားခင်ကိုရမေကြီး ဟုတ်လားဘုရားတကယ်တည်းတို့ဘာဖြစ်နေကြပါလိမ့်မလို့လို့မေးလို့ရှင်မကြဘူးလားလို့သူတို့ပြောမှာမှန်ပါဘူးဘယ်သူဘာဖြစ်သွားလို့မှန်ပါဘူးဒိဗေကဘယ်ရောက်သွားမှန်ပါဘူးရိတ်မကြဩော်ဒါဖြင့်ဘုရင်ကြီးမှာမျက်စိနဲ့ကမကြီးမသာဖြစ်ပြီးဒီကရာနေရာတွေသုံးတယ်ဘုံနတ်ပြည်ပြမဒီကစပြီးဒီကရာမကြီးမသာဖြစ်တာတွေလျှောက်ပြီးဘောကပရိတွေဘာတွေမငိမ့်တာတွေကားလို့ဆိုလို့ရှင်ဖြင့်ခွင့်ကတတိပ
ဒီလိုမနေရဘူး
ကိုယ်ကုန်းတဲ့ဘုံသားတွေကြည့်လိုက်ပြီးစမပြင်တကယ်တည်းဘယ်မှာပြင်သူတို့ရှိပါရဲ့ဖြောင်းနေတယ်အင်းဒီလုံးတစ်ပြုံးပြုံးနဲ့နေတယ်ဆိုတော့ကြတဲ့ရင်လုံးရင်တို့မနာဖြစ်နေပြန်မရှိပါဘူးတဲ့အတုပါတွေကလည်းစုနေတာတမျိုး เออเวรณาเวรสุนี่ล่ะก็ตะเมียวทุกข์ทิศาฤสุนี่ล่ะก็ตะเมียวเออทุกข์ทิศาก็อุปริณามลักษณะทุกข์ทิศาสุบิทุกข์ฤก็ผ่องเปลี่ยนไปเลยเปลี่ยนတော့ဒီလိုမျိုးဖြစ်နေမှာမခင်ဘူးမှန်ပါပါဘုရားခင်ဗျားတို့အသွားကလေအသွားပါပါအာဟုလွယ်ရတယ်အာဟုလွယ်ရတယ်အဲ့ဒါကြောင့်ဒကာဓမ္မတို့အာဟုလွယ်တော့နှိမ့်ဆက်ခံရတာတော့ဒကာကျော်မရှိဘူးလေ ရှိတယ်ရှိပါဘူးအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေယနေ့ပြောတဲ့တရားကိုသေးသေးသိမ့်သိမ့်နဲ့မမှတ်ဖဲနဲ့ဩဟိုရင်ကြည့်လိုက်လေအာဟုလွယ်လို့ဒုက္ခရောက်နေပြီပြည့်ရင်ကြည့်လိုက်ပြန်အာဟုလွယ်ပြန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 ်
လာဝင်ဒါပါပြည့်တယ်ပါလိမ့်ဩဒါဖြင့်တရားဓမ္မတို့အကုန်လွယ်တဲ့ဖြစ်လို့မျက်ရည်ထွက်ရတာဖြင့်မရှိတော့ပါဘူးဘယ်လိုဆုံးခဲ့ကြချက်ကြအကုန်လွယ်တဲ့အမှားရှိတာဖြင့်ရှိကြသေးရဲ့လားအေးဒါကြောင့်မျက်ရည်ပဲကလာပါလိမ့်အကုန်လွယ်ကလာ၏အဲ့မပြောတာပဲကလာပါလိမ့်ဆဲလိုက်တော့လို့မှရတာမရှိတာပဲကလာပါလိမ့်ဒီအာဟုလို့လာတာကြီးပဲအချိန်ရမရောပိုင်းနဲ့ဦးမင်းမဆွန့်ဖြစ်ပြီးကြတာမျက်နှာရှိလို့မှမဖြစ်လာညှိုးငယ်ပြီးများတိမ်ပိန်လျှောက်ပြီးကြကအသာစားလို့မှအစီစားလို့မှအသာမဖြစ်ဆိုတာတည်းဟာလဲဘယ်ကလာတာပါလိမ့်ဘောပါကြအဲ့ဒါကြောင့်ဘုန်းကြီးတော်ဒကာမတွေနိုင်တဲ့ဘုရားသခင်ကိုရမေကြီးလည်းအာဟုမရှိရင်သူမနေဘူးလို့ပြောပါတယ်မှန်ပါဘူးတို့တော့အာဟုစိတ်ရှာလိုက်တဲ့အခါသူတရားကြောင့်ဘုရားဖြစ်လာတယ်ဒီတရားပဲနှလုံးသွင်းနေတော့မယ်ဆိုတော့လည်းအာဟုတည့်သွားတယ်တည့်ဘူးလားဒီမှာလည်းဒကာမတို့ကိုတရားလေးကိုကိုဥပဒနာတရားလေးကိုအာဟုပြီးဥပဒနာငါနိဗ္ဗာန်ရောက်အဆုံးမြင်နိုင်တဲ့ဉာဏ်ရောက်ပြန်လို့ရှိရင်နိဗ္ဗာန်ဒီလိုအဆုံးမမြင်လို့နေလိုက်လို့အာဟုလေးထားလိုက်လို့ရှိရင်လည်းနိစ္စနိဗ္ဗာန်ဒုက္ခနိဗ္ဗာန်ဒုက္ခနိဗ္ဗာန်ဆိုတော့ကြောင့်သူကပြန်တင်းတယ်စောင်းတယ်ရွဲ့တယ်ပဲ့တယ်ပြိုတယ်ပြတ်တယ်လို့ရှိသေးရဲ့မရှိပါဘူး။ဩော်ဒါကြောင့်အာဟုမလွဲကြပါစေနဲ့ဆိုတဲ့ဥစ္စာကိုဖြင့်တရားဓမ္မတို့ဘုရားသခင်ကိုရမကြီးလေသူကိုယ်တိုင်တွေ့လုံးကမှန်တဲ့ပြန်။သံပရိပြမာကြီးထောက်ခံရဲ့အကူအညီပြန်တော့ပုံမူပိဋကကမှန်တဲ့အကြောင်းကိုသင်ရှား။မှန်ပါဗျာ။ဒါကြောင့်တရားဓမ္မတို့ဘုရားနဲ့အတရားနဲ့တန်ခါပဲအာဟုကြည့်ဘူး။မှန်ပါဗျာ။တန်ခါကတော့ဘယ်နဲ့ကြောင့်လဲဆိုတော့တရားကိန်းနေတာတန်ခါဖြစ်ရတယ်။မှန်ပါဗျာ။မဖြစ်ပေဘူးလား။ဖြစ်ပါဗျာ။အဲဒါကြောင့်ဘုရားနဲ့တန်ခါပဲကိုးစားရအားထားရရှိပိဋကကနေတော့ကြောင့်သံဃာတို့ဂုံတွေကိုအာကိုတရားတို့ဂုံတွေအာကိုပြီးကြလာတရားနဲ့ပဲခင်ဗျားတို့အချိန်ကုန်ကြလို့ရှိရင်ဖြင့်အဘိဓါဒေါမနစာတွေလည်းချုပ်ပါတယ်သောကပရိဒေဝတွေချုပ်ပါတယ်ဒုက္ခဒေါမနစာတွေချုပ်ပါတယ်အဲဒါကြောင့်တိရိဂံဥပဒနာတရားကြီးမှတပါခင်ဗျားတို့အဘိဓါဒေါမနစာကိုလည်းကုန်နိုင်နိုင်တဲ့တရားမရှိဒုက္ခဒေါမနစာကိုလည်းချုပ်စေနိုင်တဲ့တရားမရှိသောကပရိဒေဝတွေလွန်မြောက်နေတဲ့တရားလည်းမရှိတော့ကြောင့်အာဟုဖြင့်ယနေ့ကစပြီးဒီကာလမလွဲအောင်လုပ်ပါလွဲရင်နေထွက်လွဲရင်အိမ်မပြောဖြစ်ရတယ်နော်ရှင်းမလားရုပ်စွာဆုံးကိုယ်ကိုယ်ဆိုတဲ့ဒီယုံမှန်ကြီးတောင်အာမခိုးလိုက်ပါအာကိုယုံမှန်ကြီးကဘိုင်းနဲ့ပတ်ချက်ပါတော့ဘိုင်းနဲ့မျက်စိနာတာဘိုင်းနဲ့စိတ်တိမ်ကြတာထုတ်ကနေတိမ်ကြတာမလာဘူးလားမလာပါဘူး။အဲဘာရင်လာရင်လည်းကောင်းခဲ့လား။ခဲ့ပါဘူး။ဘာရင်လာရင်လည်းနှလုံးရောတာ။ဘာရင်လာရင်လည်းသူရူးမလာဘူးလား။မလာဘူးလား။အဲဒါကြောင့်သူ့ကိုလည်းအားကိုးရမယ်လို့မဆိုဘဲနဲ့တခါလေဖြစ်ဖြစ်နေနဲ့ညာဖြစ်ပြန်မုန်းနဲ့ညာဖြစ်ပြန်အဆုံးမြင်နဲ့ညာဒီညာလေးကိုလည်းဓမ္မကိုကိုရရကိုအားကိုးကြပါ။မလာပါဘူး။ပေါ်ကြ။ပေါ်ပါဘူး။ရှင်းမိနော်ရှင်းပါဘူးဒါရင်ဒါဖြင့်
အားလို့ရမယ်တရားကိုပဲပြပါတော့မယ်ဘာပြမယ်ခင်ဗျာဒကာဓမ္မတို့အားလို့လည်းနေဘယ်နဲ့နှွဲကြရတယ်နော်အားလို့မှန်လို့ရှိရင်ဖြင့်ပြုံးတဲ့ညာနေနဲ့နေကြရတယ်နော်အားလို့မှန်ရင်ဟေးဟာရယသုတိကရမက္ကဒတ္တနေနဆိုရတဲ့နှလုံးနဲ့ငြိမ်းခြင်းတဲ့ခန္ဓာရှိတဲ့မက္ကသစ္စာလာမတန်တာပတ္တရငြိမ်းတယ်လို့ပရိဒံမြာမက္ကထူထားတယ်ဟာရယသုတိကရမက္ကဒတ္တနေနတန်တာပတ္ထောဟာရယသုတိကရမက္ကဒတ္တနေနနှလုံးနဲ့ငြိမ်းခြင်းလက္ခဏာရှိသောနိဗ္ဗာန်မြင်တဲ့မက္ကသစ္စာရမှသာလဲတန်တာပတ္ထောခန္ဓာမြေဤသွေးအပူဝတ်တည်းအပူဇက်တည်းသည်ငြိမ်းသွား၏ဒီဘက်ကဏ္ဍမဏ္ဍရမှာငြိမ်းမယ်။မှန်ပါပါဗျာ။မျက်မှောက်ရင်ဒီဘူးလေးငြိမ်းနိုင်မလား။ငြိမ်းနိုင်ပါဗျာ။အေးအာဟုလွယ်လို့အဘူးရတယ်။မှန်ပါပါဗျာ။အာဟုမှန်တော့အဘူးသိမ့်။မှန်ပါပါဗျာ။အာဟုလွယ်တော့အဘူးရတယ်ဗျာ။အာဟုမှန်တော့အဘူးသိမ့်ပါဗျာ။အဲ့ဒါဒကာဓမ္မတို့အာမကွဲရဘူးလို့လည်းဘုရားကမဟောဘူး။မှန်ပါပါဗျာ။အာဟုကမလွယ်လို့ကဟောတယ်။မှန်ပါပါဗျာ။ပေါ်ကြပါလားအဲဒါဖြင့်ဒီနေ့တရားမှာဖြင့်အာဟုပြပါတော့မယ်လို့ဆိုတော့ဒကာဓမ္မတို့မနေ့ကရှင်းသနာကမမာတော့ရှင်းသာရိပုတ္တရာကမဲတဲ့အခါမှာသူလည်းပဲလမ်းနဲ့လေးပြီးသေပါမယ်ဟဲ့ရှင်းသန္ဓဒီလိုမလုပ်ပါနဲ့ကွာမင်းပြုစရာမရှိတဲ့ငါပြုပါမယ်တရားမရှိတဲ့ငါရှာပေးပါမယ်အဲယောဂဝေနာတဲ့နှိမ့်နှင်းနေသိမဲ့ဘုံပုဂ္ဂိုလ်မရှိလို့ရှိရင်ငါပဲလို့ပြောပါမယ်လို့ရှင်သာရိပုတ္တရာကရှင်သန္ဓလူမမအတွက်တောင်းမခံလားတောင်းမခံတယ်ဒါလေပြီးတော့မစွဲလမ်းပါဘူးဗျာတဲ့ပြီးတော့အခုဒါနဲ့လေးသိမယ်ဆိုတဲ့အိဗေကနောင်တဖန်ပရိသေမနေရမဲ့ပုဂ္ဂိုလ်ဖြစ်ကိုတပည့်တော်ကရောက်နေလို့ဒီကံတရားကြီးပဲပို့ပြီးဒီကံတရားကြီးဝိပါကဝโจကြီးခံနေရတဲ့ဖြစ်ကိုတပည့်တော်ယွန်းနှုံးနှုံးတို့ဝိပါကဝကိုဆုံးအောင်လို့နောက်ပရိသေတွေမနေမှာဧကံတပည့်တော်တရားလူရတဲ့တွေ့တပည့်တော်လည်းပင်သားနဲ့နေပြီးသိမယ်လို့စိတ်ကူးတာပါဆိုတော့တကယ်သိအတော်ရဲတဲ့ပုဂ္ဂိုလ်ပါဗျာ။သမင်းရရဲ့တရားကြီးကျေရဲ့တရားလားသိပါပါဗျာ။သဘောပါကြ။အလုံးလုံးသားကားကလည်းသူကတော်တော်လုပ်ထားတာနော်ဒကာဓမ္မတွေဘယ်လိုပါလိမ့်ဒါနဲ့ရှင်သာရိပုတ္တရာကကွာတဲ့ဒီလုံးမလုပ်ပါနဲ့ဆိုတဲ့ဥစ္စာမင်းကငါပဲတာဝန်ယူပြီးအလုံးစုံပြုပါမယ်သုပါမယ်ဆိုညာဆိုတော့မင်းကပြောလိုက်တာကတရားအဆုံးဒုက္ခကအန္တံကရိတ္တိဆိုတဲ့အတိုင်းဒုက္ခအဆုံးကိုသူမြင်နေပြီပေါ့ဗျာသူရန်ကဖြစ်နေပြီရန်တာဖြစ်နေတဲ့အတွက်ဒီကံလာကြီးစွန့်ရညာတော့လဲလာရကလေးကတ္တရီနောဝိသောကတ္တဆိုတဲ့အတိုင်းကတ္တရီနောခရီးဆုံးသောပုဂ္ဂိုလ်ဝိသောကတ္တသောကကင်းပြီဟောတိတိဓမ္မပဒကခရီးဆုံးနေတဲ့ပုဂ္ဂိုလ်မဟုတ်ဒီခါလေဗန္ဒာနဲ့လေးသတ်များတော့လဲသုတိတိပရိဂေမလာတော့ဘူးပြောလိုက်ကကြဲသူထင်တော်တော်ကြီးတယ်နော်ဒါနဲ့ရှင်သာရိပုတ္တရာဩသန္တကပြင်သိပြီဒီကလာသူထင်ကြီးနေပါဘောလားဆိုပြီးသူကိုယ်တိုင်တွေ့တရားလေးမေးမှပါပဲမှန်ပါပါဘုရားဒကာဓမ္မတွေဒကာဓမ္မတွေအလို့ရှင်ပြောတော့မယ်မှန်ပါပါသူကိုယ်တိုင်မြင်ပုံလေးငါမေးမှကြော်တော့မယ်ဆိုပြီးရှင်သာရိပုတ္တရာမေးလိုက်တယ်သက္ကုံသက္ကုဝိညာဏသက္ကုဝိညာဏပဓမေဧတမမယေသောသေသောမြာတာတိဒါပါဠိလိုမဲ့လေဘာမှမသိပါဘူးဘာမှမသိတော့မင်းနေကားလို့ဆိုရင်ကွာတဲ့ဥမ္မာနေရာရှင်ဒီကမျက်စိမျက်စိရုပ်ဒီကမျက်စိနာအဲ့ဒီတော့မင်းသာနာရှိတယ်ဓာတုခန္ဓာကြီးပဲဆိုရင်ကိုလွဲပါသူယူပါယုံသူမျက်စိသူပဓာရီဆိုတော့ဓာတုခန္ဓာကြီးပေါ့ဗျာအဲ့ဒါရဲ့မင်းဒီကားလေဆိုလို့ရှိရင်ဣဒ္ဓမမဣသောမိဣသောမိအတ္တငါ့ကိုငါငါဟာလေဆွဲသေးလားလို့ပြလိုက်မှန်ပါပါဆွဲဘာနဲ့ပြေမှန်ပါပါမဆွဲဘူးလို့ဖြေအမှမဆွဲဘူးလို့ဖြေတော့သဏ္ဍာန်ဒိဋ္ဌိသေးနေတဲ့ပုံမှန်ပါပါအင်းဒိဋ္ဌိသေးတော့ဘာသာဝင်တဏှာသေးတော့ရမ်းတာဘူးရမှန်ပါပါ
သဘောကြ။အင်းသူတဏှာရတိတွေရောမာနာရတိတွေပုဂ္ဂိုလ်ဖြစ်ပြီးဒီကရနေတဲ့သူကသူဇာတိပြီးတော့တဏှာငါ့ကောင်ငါငေါ့စားလို့မစွဲပါဘူးဗျာ။ကောင်းပါ යි ကွာမင်းမစွဲတာလည်းကောင်းပါလေ။သို့တော်လေတရားတွေမစွဲတာကမင်းဒီတရားတွေကဘယ်လိုပြောလို့မစွဲတာ။ဒါလို့ဓမ္မတော့မအရေးကြီးရဲ့။ဒီတရားတွေကဘယ်လိုပြောလို့မင်းကမစွဲရတာလဲ။မစွဲပုံနဲ့မင်းရှင်းရမှာအောင်ဆို။ဒီတရားတွေကဗျာတဲ့။အဲစိတ်ကလေးကြည့်လိုက်ဗျာနဲ့။ချုပ်ပြောက်သွားတာပဲမြင်တယ်။ရုပ်ကလေးကြည့်လိုက်ဗျာ။ကုံတာပြောက်တာလည်းမြင်တယ်။စိတ်ကလေးကြည့်လိုက်ဗျာ။အင်းရုပ်ကလေးကြည့်လိုက်ဗျာ။အဲဒီကုံတာပြောက်တာကြီးမြင်နေတာဒီတော့ဗယ်မှန်ငါ့ကုံငါ့ငါ့ဆိုလို့စွဲမယ်။ကုံနာပြောက်တာကဒကာဓမ္မတို့သိတဲ့အတိုင်းအနိစ္စဒုက္ခအနတ္တကုံနာပြောက်တာမြင်တာကလောကီမက်ကကုံနာပြောက်တာမြင်တာကဒီလိုကမြင်တော့တဏှာဥပါဒံကံတွေကဒီနာခဏသေးမနေဘူးတဏှာမာနဒိဋ္ဌိတွေကမသေးလားလေအင်းသူမြင်ပုံလေးရတယ်ဒကာဓမ္မတွေကဥပဒနာခွင့်ကြီးနဲ့ဥပဒနာဒကာဓမ္မတွေဒီဉာဏ်တော်တော်ကြီးသိနေပါလားဆိုတာလည်းသတိထားကြပါကုံနာပြောက်တာလေးမြင်ပါလေခရားတဲ့နိရောဓဒိဋ္ဌိဝနိရောဓအပိညာယနေတ္တမမနေသောမသမီနမေသောအတ္တလို့ပါဠိတွေရွတ်လိုက်မြတ်မလို့ပြောကြပါသေးတော့ကုံနာပြောက်တာလေးကိုတကယ်ကြည့်ငါ့ကိုငါ့ဟာငါ့ဥစ္စာလို့မစွဲပါဘူးဆိုတော့အမြင်ကတော့တဲ့တဲ့ဘူးလားခရားကုံနာပြောက်တာလေးမြင်တော့သူကဘာလဲငါ့ကိုငါ့ဟာငါ့ဥစ္စာလို့မစွဲဘူးဆိုတော့နာကိုဆိုရကသတာပေါ့ဗျာနာဆိုရကမာနနောက်ဆိုရဒိဋ္ဌိအဲ့ဒီဒနာမာနဒိဋ္ဌိသူဒနာမာနဒိဋ္ဌိเนี่ยမစွဲပါဘူးကုဏပြောက်တာလေးမြင်လိုက်တဲ့အခါကျတော့ငါ့ကိုငါ့လို့မစွဲပါဘူးဗျာဆိုတော့ကုဏပြောက်တာလေးဒုက္ခသစ္စာကုဏပြောက်တာမြင်တာကအဲလောကီမဂ္ဂသစ္စာလေးသူရနေတော့လောကီမဂ္ဂသစ္စာနဲ့ပဲသူသိခဲဒနာမာနဒိဋ္ဌိအမြင်နဲ့ကွာပြတယ်သူကဒီလိုခြင်းလိုက်ရှင်ခန္ဓာကလေမှန်ပါပါဘုရားလောကီမဲ့ခင်နဲ့ပဲသူကကနာမနာလေးကြီးအမြင်နဲ့ကွာပြပြီးလို့ခြင်းလိုက်တယ်ခန္ဓာထုတ်နေလားမှန်ပါပါဘုရားတကယ်ပြောမှတ်မိလားမှန်ပါပါဘုရားအားလုံးတရားနာတဲ့ဓမ္မတွေဒီရေဟာကခန္ဓာတစ်ခုလုံးမှာဒီရေတော်တော်ရေးကြည့်ပါလေမှန်ပါပါဘုရားဒါသေးသေးချာချာမှတ်ကြပါမှန်ပါပါဘုံနာပြောက်တာလေးကဒုက္ခသစ္စာမှန်ပါပါမြင်နေကမှန်ပါပါဘုရားမှန်တာလေလောကီမဲ့ဖြစ်သေးတယ်ဓမ္မတွေနောက်ကကနာမနာလေးတွေကလာသေးတယ်။မလာဘူး။အမြင့်တွေကပြတ်သွားတာလားလာသေး။အင်းအမြင့်တွေကပြတ်သွားတာလားခိတ္တရရဲနေတာလား။အဲ့တော့ဥပဒနာညံမဲမကြဘူး။ဥပဒနာမဲ့ဖယ်တကကြိုရှင်းမလာဘူး။ရှင်းရ။ရှင်းပါဘူး။အဲ့ဒါနောက်ပိုင်းကဒကာဓမ္မတွေဘေးကနေတဲ့ဒကာဓမ္မတွေဩကုံနာပြောက်တာမြင်လာတဲ့အမြင်တော့အမြင်မှန်ပဲတို့တော့အမြင်မဆုံးသေးဘူးလို့မှတ်ကြရမယ်ဘယ်လိုမှတ်ကြရအမြင်မဆုံးသေးဘူးဆိုတဲ့အဓိပ္ပာယ်စောစောလေးရှင်းတာဆံပါဘာကြောင့်အမြင်မဆုံးသေးတော့လို့မဲတဲ့ခါကြလို့ရှင်းဖြင့်ကုံနာပြောက်တာဒီသဗ္ဗေသင်္ခါရအိဋ္ဌာသင်္ခါရတရားရဲ့အိဋ္ဌာကမြင်တယ်သဗ္ဗေသင်္ခါရဒုက္ခသဗ္ဗေဓမ္မာနတ္တသံခေတ္တနာပြင်စုပါဒနဲ့ခန္ဓာပြီးဒုက္ခသစ္စာဆိုတော့သူကြာလေးတွေမြင်တယ်အနိစ္စဒုက္ခသစ္စာတွေမြင်တယ်မြင်နေတော့သင်္ခါရတွေကလွတ်ပလားမလွတ်သေးဘူးသင်္ခါရတရားတွေဖြစ်ပျက်သူမြင်တယ်အားလုံးမှတ်ကြစမ်းပါသူမြင်နေတဲ့ဖြစ်ပျက်ကသင်္ခါရဖြစ်ပျက်မြင်တယ်သင်္ခါရတွေခရဝရကိုမြင်နေတယ်အသင်္ကတနိဗ္ဗာန်သူမြင်မလားမမြင်ပါဘူးမမြင်ရင်သူကဘဝင်းမြင်တဲ့ပုဂ္ဂိုလ်ဖြစ်နေတော့သူမြင်နေတာဒါပဲအဲ့တော့သူသေးလို့ရှိရင်ဖြင့်ဒါသဏ္ဍာမနာဒိဋ္ဌိကချုပ်နေပြီတဲ့နောက်ကံကပြိတိနေပြာအကြောင်းမရှိဘူးဒါကြောင့်ဒါနဲ့လေးသေးလိုက်မယ်ဆိုတော့အမြင်ကဥပဒနာအခြင်းကရမ်းတာအမြင်ကမင်းအခြင်းကတော့ဒီလိုလဲလဲမှသူ့ဟာသဘောကြလေလေးကြကြမှတ်ကြပါဒကာရမတို့ဒီနေရာမှာအေးဆေးဆေးပြောပြီးဒီကရနေတာဒကာကျွဲ။ဗမင်ညာအေးမဟုတ်လို့ပြောတယ်သူ fight တာပေါ့မှန်ပါပါ
တပည့်ကြတပည့်ဘုံနာပြောက်ဒါကသင်္ကြန်နယ်လားအသင်္ကြန်နယ်လားသင်္ကြန်နယ်ပဲရှိသေးတယ်ဘုံနာပြောက်ကမြင်တာကလည်းလောကီမဲ့ပဲဖြစ်တပည့်ကြအေးလောကီမဲ့ဖြစ်နေတော့တဏမနာဒိဋ္ဌိမသေးဘူးလို့ခွန်ကြီးတော့မဆိုပါဘူးသေပါတယ်တဲ့ခဏလေးသေးတယ်အမြင်နဲ့တကွာအမှုပြရတယ်ပါသေးတာလို့ဆိုလို့ရတယ်။မရပါဘူး။အဲ့ဒါလေးတွေသေချာကြည့်တော့ပါဩအမြင်ကဝိပဿနာအထင်ကယန္တာဖြစ်နေ။မရပါဘူး။ဉာဏ်ခန္ဓာလေ။မရပါဘူး။အမြင်ကပါတဲ့ဝိပဿနာဉာဏ်နဲ့မြင်နေတာ။မရပါဘူး။ဒုက္ခယန္တာလေးမလေးပါအမြင်နဲ့ယူထား။မရပါဘူး။ယူမထားဘူး။မရပါဘူး။အဲ့ဒါရှင်သာရိပုတ္တရာကအမေးလေးရက်လိုက်။ဩရှင်သာနာအမြင်လေးတော့မှန်သားပဲအမြင်ကမဆုံးသေးဘူးသိတာပေါ့ဗျာကဲဓမ္မတွေရောကဲခတ်မိဘူးအဲကိုလုတ်တဲ့အခါမှလည်းဒီတိုင်းမချိန်ရနိုင်မလဲဟောဒီလောက်မြင်နေသေးလို့ရှင်ပြန်တို့ဒီကားလို့ဆိုလို့ရှိရင်အမြင်ကြံသေးတယ်အမြင်တော့မှန်ရဲ့ကြံသေးတယ်ယူလာအမြင်တော့မှန်ပါဗျာကြံသေးတယ်ယူလိုက်ဆိုတော့သဘောပါကြဒါကဘယ်လိုမှသံသေးရမရှိနေပါဠိတော်မှာတည့်ရိပ်ရှိနေလို့တည့်ရိပ်ဟောနေတဲ့ဆရာပဲလို့တရားဓမ္မတွေသေချာမှတ်ပြီတော့ရှင်းနော်ရှင်းပါဘူး။ကောင်းလေဒါပြန်အမြင်ပြန်တယ်ဆိုတာတော့တရားသိကျင်းနာပါဘူး။ရှင်းပါဘူး။အဲ့ဒါဒီလိုသွားရမှာပေါ့ဗျာ။ဥပ္ပိသရိယတ္ထတွေဆိုပုရခိတ်တွာဥပ္ပိသရိယတ္ထတွေဆိုပုရခိတ်တွာရုဏတ္တနာမရူပပရိစ္ဆေတကျမ်းလား။အခုကဘာဖြစ်နေတုံးဆိုတော့အာယုန်တည်းဖြစ်နေတာနေမောင်းဖြစ်သေးတယ်ဝိပဿနာပူရခိတ်တော်ဝိပဿနာရှည်သွားတယ်ရှင်မဂ္ဂဓမ္မဥပ္ပိသတိဆိုတော့ဝိပဿနာနဲ့ဆုံးမဟုတ်မဲ့လာပါဘူးတပည့်ရတပည့်ရဝိပဿနာနဲ့ဆုံးမလားမဆုံးသေးတာကိုသူကဝိပဿနာပူရခိတ်တော်မဂ္ဂဓမ္မပူရတိဆိုတော့ဝိပဿနာရှည်သွားလေးကူမအာယံတက်တာလေးကိုပဲလင်သူကနေသောပြီလို့ရှင်သန္တကတရားကျွဲသင်းနေတယ်တရားဓမ္မတော့သင်ကြည်လွန်သွားဒါကြောင့်သူကလည်းယန္တာပြေပြေဒါကြောင့်ဒါနဲ့လေးသင်မနောက်ပြိတိနေရမရှိဘူးရှင်သာရိပုတ္တရာပြောင်ပြောင်ဝဲလျှောက်ရသဘောပါကြအမင်းကကြံဘူးလားအေးဒါကြောင့်ဆရာဘုန်းကြီးကဒီမြင်လေးကိုကြံတဲ့မြင်လေးကိုထုတ်ပြအောင်မှန်ပါပါခင်ဗျားတို့ဒီမြင်ရောက်မှကိုယ့်အကိုယ်လည်းသိချကြဆိုတဲ့အရေးကိုတခါလေကိုယ်ဆုံးပြချက်ကလေးနဲ့ကိုယ်မှန်သွားအောင်နော်ဝိပဿနာပုရခိတ်တော်မဂ္ဂဓမ္မပုရိသီဆိုသဖြင့်တဲ့ဝိပဿနာရှည်သွားပဲရှိသေးတယ်ဝိပဿနာမဲ့ပဲရှိသေးတယ်တကယ်လောကုတ္တရာမဲ့မလာသေးဘူးမလာသေးတော့ဒီခရဝရတွေကတရားဓမ္မတို့မနေ့ကလည်းပြောခဲ့ပါတယ်မနေ့ကလည်းပြောခဲ့ပါတယ်ပကြမ်းင်းနဲ့ချက်တဲ့အခါကြောက်လို့ရှိရင်ပြန်ဗျာတဏှာဉာဏ်ဆုံးကုန်ပြီးခရဝရကိုလွန်ခရဝရအဆုံးကိုရောက်တဲ့တရားခရဝရအဆုံးရောက်တဲ့တရားတပည့်တော်ဟောပါလို့သုလက္ခဏသင်္ခေယတုတ်ပါလဲမူလပါဏာသပါဠိတော်မှာလာပြန်သေးတယ်ခရဝရအဆုံးကိုလွန်ရမယ်သဘောကြပါလွန်ရဆရာသစ်သေးချာမှတ်နော်ခရဝရဆိုတာကုံနာပြောက်တာအဲ့ဒီကုံနာပြောက်တာကိုမလာရဘူးသူဆုံးသွားရမယ်လေခရဝရဒိတ်ကံတံကိုခရဝရကိုလွန်သွားရမယ်ဆိုတော့ဟောဒီခရဝရရှုနေတဲ့ခရဝရကိုကုံပြီးဘယ်တော့မှရှုနေရမှတန်းတယ်ဒကာဓမ္မတွေမလာတော့ဘူးသစ္စာတိုင်းချပြီးဆိုတော့မှနိဗ္ဗာန်မြင်တာမှန်ပါဗျာအဲ့ဒီကြတော့မှဒီမက်ကလောကုတ္တရာမဲ့သွားဖြစ်မှန်ပါဗျာဘယ်နဲ့ရှိနေတဲ့မက်ကဘာလဲဘာလွန်သွားတယ်ဆိုခရဝရကိုုံသွားတာမြင်တယ်မှန်ပါဗျာခရဝရကိုမလာတော့မှန်ပါဗျာဖြစ်ပြက်ကိုမလာတော့အဲ့ဒီမလာတဲ့အဆုံးရောက်မြင်မှသာရင်ဒီကဥပဒနာပုရခိတ်တော်ဥပဒနာရှည်သွားပြီးတော့မက်ကရမောပုရတိဆိုတဲ့တိုင်းတဲ့ဒီကြတော့မှလောကုတ္တရာမဲ့သေးချာချာထွက်လာပေါ်လာလောကုတ္တရာမဲ့သေးချာချာပေါ်လာတော့မှနိဗ္ဗာန်မဂ္ဂသာအာရမဏပစ္စေနပစ္စယောနိဗ္ဗာန်ပေါ်လာပြီနိဗ္ဗာန်နဲ့လောကီလောကုတ္တရာမဲ့ပေါ်လာပြီရှင်းညရှင်းပါဒါပြန်တပည့်တော်တို့
Hello, you are my valley. Okay, I am your nation. Did I be that in your soul? I'm like, hello, valley. So I'm like that. I said, okay, I will come by. ဖြစ်တဲ့ဒီကုံသွားပါလိမ့်မယ်ကုံသွားတဲ့အခါကျတော့ဖြစ်ပြဒုက္ခသစ္စာဒုက္ခကအန္တံဂရိတိဒုက္ခကဒုက္ခအန္တံဆုံးပြတဲ့နိဗ္ဗာန်ကိုဂရိတိသိရှိဂရိတိမဲ့ညာကမျက်မှောက်ပြနိုင်လေကြာဒီလိုတဲ့ဒကာရမတို့တာယုတ်ပါဠိတော်ကြီးများမှာဟောပြီးဒကာရဒုက္ခအဆုံးမြင်မှနိဗ္ဗာန်ကိုသူကဒီသင်္ခါရဒုက္ခကြီးမြင်ပြီးရဟန္တာဖြစ်နေတယ်ခြင်းသူကဘယ်လိုဖြစ်မှာလဲသင်္ခါရဒုက္ခမြင်ပြီးသူကိုယ်သူရဟန္တာဖြစ်နေတာသင်္ခါရဒုက္ခဆုံးမလားဆုံးပါဘူးအဲမဆုံးသေးပဲကသူကရဟန္တာဖြစ်တဲ့ခြင်းနေလို့ဒီတည်းမှာရှင်သာရိပုတ္တရာကတော့အမေးရတယ်ဩသူကပြီးတော့သိတာပေါ့ဗျာနတ်လူကသင်္ခါရဒုက္ခလေးမြင်ကမြနဲ့သူကရဟန္တာဖြစ်ပြီသင်ပြီအတိအမှန်နာဖြစ်ပြီဒီကာလနေတော့တယ်ဆိုတော့လာခြင်းကာရမကရှင်ဆုံးတာကပါသေးမပါဘူးလားဘိက္ခုတော်မောမနိကရှင်းလာကြတယ်ရှင်ဆုံးတာနဲ့အဲရှင်သာရိပုတ္တရာညီကုံယောက်ရှင်းပြီလူမမေးကြတာမဟုတ်လားမေးလို့ရှင်းလာပြီရှင်ဆုံးတာကအနာမှာတွေ့ရှိသူကလည်းရဟန္တာလေးလို့မှတ်လိုက်စမ်းပါရှင်ဆုံးတာကရဟန္တာရဟန္တာလေးသူအနာမှာရှိဩရှင်သာနာအတွက်ခက်လိုက်ကြဘာမှမဟုတ်သေးဘူးသူကဥပဒနာညာလေးပဲရှိသေးတယ်ဥပဒနာမဲ့ပဲရှိသေးတယ်ဒါရဟန္တာခြင်းပိဋကလာနေတဲ့အတွက်သူကရပါအောင်ပိဋကလာဒီရဟန္တာလေးကဆုံးမလိုက်အရှင်ဘုရားတဲ့ဘုရားမြတ်စွာဘုရားရှင်ကိုရမကြီးအမြဲဆုံးမပြီးနှလုံးသွင်းခိုင်းကြတာလေးရှိပါသေးတယ်တရားကြီးဖြစ်ဆက်မြတ်စွာဘုရားရှင်ကိုရမကြီးအမြဲဆုံးမှပြီးရန်တွေဥပဒနာယောဂီတွေကိုဆုံးမတာလေးရှိပါသေးတယ်ဆရာဒါလေးရှင်ပြန်နှလုံးသွင်းမအောင်လူသေးတယ်မပြောဘူးဒါလေးနှလုံးသွင်းမအောင်လူမချော့ကျွေးတယ်လို့ပေါ့ဗျာဒါလေးကတော့စိတ်ရင်းဖြစ်ပါဘူးအားလေးရှိအောင်စားလိုက်ပါအောင်ဆိုတဲ့အိဗယ်မျိုးသဘောကျရှားအဲ့ဒီကမှနိဗ္ဗိတ္တသစရိတ္တအာနိဗ္ဗိတ္တသစရိတ္တနတ္ထိဆိုပြီးဒီပါဠိလေးရွတ်လိုက်နိဗ္ဗိတတာနှင်းနေတော့ဘုရားစိတ်တံစိတ်တိစလိတံလှုပ်တိဟောတိဖြစ်နိဗ္ဗိတတာနှင်းနေတော့ဘုရားစိတ်တံစိတ်တိစလိတံလှုပ်တိဟောတိဖြစ်အနိဗ္ဗိတတာမမီတော့ဘုရားစိတ်တံစိတ်တိစလိတံလှုပ်တိနာဟောတိမဖြစ်ဘူးနှင်းနေရင်လှုပ်တော့ဘုရားမနှင်းနေမလှုပ်ဘူးဘုရားသဘောကျဟင်းတရားဓမ္မတွေမင်းရင်လိုက်တယ်မမင်းနဲ့မလို့သူဆိုတော့ဒီတရားသာချိန်ခါခင်ဗျားတို့တို့ကလေးနေနေဖြစ်ဆိုနော်ဒါလေးတခါတခါလည်းဒီမှနေတာပဲနေပင်နေရတာလဲဆိုင်တွေရှိတယ်ဥမာသာနာနေရာတွေတိုက်တွေဓာတ်တွေရှိတယ်ဘုမဘာဖြစ်ကြလဲလို့ဓာတ်တိုက်ကြတဲ့လူရှားလိုက်ရမယ်တခါတခါနဲ့တိုက်ကြတဲ့လူရှားလိုက်ဒီကနေဖိုက်ခင်တယ်ဆိုမတော်ဘူးဟောဒကာတဲ့တဏှာနဲ့ဘုရားကန်းနေတာမင်းနေဘုရားကန်းလို့ရင်ဒီကလှုပ်တယ်ဘုရားကြားတယ်ဟမ်ဒကာကြီးဒီမှာလာပြီးတရားနာနေအိမ်မှာကန်းတိုက်ကြတယ်လို့ကြားတယ်ဘုရားကန်းနေခြင်းနဲ့ပဲတိုက်ကြတယ်လို့ကြားရင်ဟာဆိုတာလေးကလာရည်လာပါဘူးဘယ်နဲ့ကြောင့်လာပါလဲနော်ကန်းနဲ့ဒီလောဘနဲ့ဟိုမှာသွားဆက်ငကိုးကွာဆက်ဒါကြောင့်နိဗ္ဗိတသကားပေါ်မှာစိတ်မီလောဘစိတ်မင်းနေတဲ့ပုဂ္ဂိုလ်ကသရိတံဟိုကကားကလှုပ်ပြီးရှိတော့စိတ်တံဒီမှာရှိတဲ့စိတ်ဒီသရိတံလှုပ်ပြီးဟောတိဖြစ်ရှိတယ်ဗျာအမလေးအဝေးကြီးပဲမှာလှုပ်တယ်တကားသိလှုပ်ပါလားမလှုပ်ဘူးလားလှုပ်ပါဘူးမယံကောင်းကလေးကြောင့်မှာကိုယ်သမီးလေးတယောက်ခါရတယ်ဟုတ်လားအဲဒီသမီးလေးတယောက်ကဒီနာလေးတကောင်မလာစီတန်အောင်လူကြုံလေးကပြောလိုက်တော့ကလေးတော်ဖြင့်မျက်နှာရှိမကောင်းဘူးဟုတ်ကဲ့အရင်ကောင်းလိုက်ဖြတ်စရည်အမင်းကြီးကလှုပ်လှုပ်ပါဘူးဘာဖြစ်လို့လဲဖြတ်စရည်မင်းတွေကဘုံမှာအမြင့်ဆက်ပြီးမင်းနေဟုတ်ကလေးမလေးရှိမှာအမင်းကြီးကစိတ်ကတခါတော့မင်းမင်းနေတဲ့ကလေးမလေးကအင်ကြီးပြောလိုက်ရင်မဒီရဘဲနဲ့ဒါကြောင့်နေသိတတ်တာမင်းနေတဲ့ပုဂ္ဂိုလ်ကစရိတံဤကအဝေးကြီးကနေလှုပ်ပြီးဟောတိဖြစ်ခင်ဗျားတို့ကတော့ဝဲတယ်ထင်တာ
ဟုတ်လားအာယုံအာရမဏိကဖြစ်နေတော့မီးနေတယ်ဘယ်လိုဆိုကြပါမီးနေတော့တန်းနိုင်လို့ဟိုမိုင်6000ဝေးတဲ့အင်္ဂါကျောင်းမှာသွားထားဘုရားပါတဲ့ဆိုရင်တရားလှုပ်ပြီမလှုပ်ဘူးလားဩဒီကဓမ္မတွေသွားကမီးရင်တော့လှုပ်မှာပဲသွားကမမီးရင်တော့လှုပ်မှာပဲဘုရားပြန်ဒေသူပြန်အောင်မေးလိုက်လှုပ်လိုက်ရှင်သူပြန်အောင်မေးလိုက်လှုပ်လိုက်ဘွားကမီးတို့ခင်ဗျားတို့လောကကတဲချော်တာကိုသဘောကျလောကကချော်တဲ့ခါကျတော့လှုပ်ရှင်လို့ချော်တာတကယ်ကြောဘုရုမဘယ်သာရင်းဘယ်အရင်နဲ့မှသူတို့စီကိုမဆက်တော့ပါဘူးဆိုရင်ဘာဖြစ်ဖြစ်လှုပ်သေးရဲ့မဟုတ်ပါဘူးအဲဆက်ွယ်နေရင်လှုပ်ပါဘူးဒါရင်နိဗ္ဗိတသာဆက်သွေးနေတဲ့ပုဂ္ဂိုလ်ဤစိတ်တံစိတ်ဤသတိတံဟိုကအကြောင်းရှိသည်ရှိတော့ဒီကလှုပ်သည်ဟောသည်ဖြစ်အမလီကြောက်စရာကြီးပါလားခင်ဗျားတို့ကဝေးလာနေတာလွယ်ရင်ဟုတ်တယ်လားမီးနေတာကလွယ်ရင်မီးနေတာသဘောပါကြဝေးလာနေတာကလွယ်ရင်လားမီးတာကမီးနေတာအဲမီးတော့တုံးမီးနေတဲ့ပုဂ္ဂိုလ်ကတုံးလှုပ်တော့ဖင်းတယ်လို့ကသဘောကြ။အဲတိုက်မြင်နေတဲ့ပုဂ္ဂိုလ်ကလည်းတိုက်မြင်လို့လိုက်တော့တိုက်လို့ကြံရောဆုံးသဘောကြ။အဲ့ဒါခမည်းတော်မှာမြေမြက်ခွက်သောကပရိဒေဝပြာပါဒတွေနဲ့နေကြရတာမိမိနေလို့ဒါတွေခဏခဏမြေမြက်ခွက်ပေါ်ပေါ်လာသဘောကြ။မမီတော့ပါဘူးဆိုတော့ဩခမည်းတော်ကလည်းမိမရှိလို့ရှင်ဖရာတော်မပွင့်ဘူးလို့လဲခမည်းတော်ဘက်ကရှိနေကြတယ်တော်ကြီးတယ်သဘောကြလားခင်ဗျားတို့ဘက်ကရှင်းနေကပါတဲ့ဘုရားတော်မင်းနဲ့နေရာသေးတယ်ဆိုဘုရားတော်ဆွဲထည့်လိုက်တယ်ကိုယ်ပဲရှင်းနေလိုက်ပါလို့အမလေးကြောက်ကြပါလားဒကာဓမ္မတို့လွန်ဆိုးနေပါလားအင်းအခုတော့မိသေးတွေကခင်ဗျားတို့ကလည်းမခိုင်းသာကြီးမိပြီးဒီကကနေကြတော့မခိုင်းသာတွေကပြုတ်ပြုတ်ပြက်ပြက်ပြီးကျသွားတဲ့ခါကျတော့ခင်ဗျားတို့ပဲလည်းနေရတော့မေးကြည့်တာပေါ့ဒကာကျော်ပဲလည်းနေရလုံနေရတယ်ကောကံလုံလိုက်ပရိဒေဝနဲ့ရှင်ရေးတွေးလှုပ်လိုက်နောက်ရေးတွေးအခုရေးတွေးမလုံရရရားနေတာဟုတ်ရှင်းပြီဗလားအမလေးဒကာရမတွေကလည်းလုံရမရှိတော့တုံးရတဲ့ပုဂ္ဂိုလ်တွေကလည်းအများကြီးပါလားဒကာကျော်တယောက်လည်းနေလို့ရှိရင်မမီလို့ရှိရင်လုံရရရှိရင်မရှိပါဘူးဗျာအားဒါကမီရရရှားမှပဲလုံအောင်ဖိဘယ်နေပါလိမ့်မိရကြောင်မှလှုပ်အောင်ခင်ဗျားတို့ကိုယ်ကလည်းတကယ်ရဲ့အမိကူကမငြိမ်းနဲ့ငှက်ကလေးနဲ့တူးနေမလှုပ်ရရင်မဖြစ်ဘူးလို့ဖြင့်သဘောပါကြအဲဒါကြောင့်ဘယ်သူမှမမီရင်ဘယ်သူမှမလှုပ်ပါဘူးဘယ်သူမှမမီရင်ဘယ်သူမှမလှုပ်ပါဘူးအဲဒါခင်ဗျားတို့ကဟိုမင်းနေဒီမင်းနေသွေးရှိသွေးရကူသွေးကြောင့်လှုပ်ကျေးဇူးကြံလှုပ်ပြီအင်းတရားဓမ္မတို့သဘောကျရဲ့ကျေးလေးကိုဆုထားကျေးသေးရဖြတ်ခနဲ့ကြသွားတရားတပည့်နဲ့ဆုပါပါဘာဖြစ်လို့ရုံးများမိလေလို့ကလည်းပြန်ဝဲတာတရားလေးတွေကခုနောက်ကားတွေကလာလိုက်ပြန်တဲ့အခါကျတော့တရားတွေဈေးကိုကြကုန်မဲ့ဆိုရင်ဘယ်နဲ့ဆုပါပါအဲဒီကိုတဲ့မျိုးတွေကနောက်ကဈေးကျော်ပြီးနိုင်ငံရဝင်လာကြတဲ့ဆိုရင်ဆုပါပါဘာဖြစ်လို့ရုံးမိလေပါခင်ဗျားတို့ကလည်းမလောက်ရလို့ရှိရင်မိကြမရှိရင်ဖရာတော့မနေဘူးဆိုတာလေးကလည်းပတ်မှုဆွဲတယ်ဆွဲထားတာပဲဒါကြလဲဒကာဓမ္မတို့ဒီကားလို့ရှိရင်မိကြမရှိရင်နေတော့ဖြစ်ဘူးဒကာကျွဲလှုပ်ချင်လို့ဘယ်နဲ့ဆိုကြပါဘောကြအဲသမီးလေးအကုန်နေတာသမီးလေးကဘက်ကနေဆိုဘယ်လိုဖြစ်သွားတယ်ဆိုတော့မိလို့လှုပ်ဒါလေးအကုန်နေတာသူကသားများနောက်လိုက်သွားတယ်ဆိုတော့မိလို့လှုပ်တယ်မမင်းမလုပ်ပါဘူး။သဘောကျ။အဲ့တော့ဘိုးတဲ့ရှင်ဆုံးလိုက်ကနိဗ္ဗိတသသရိတံဆိုပြီးဒီကလာရှင်ပြားမင်းနေလို့လုပ်ကြတယ်။ရှင်ပြားကန္တာကိုရှင်ပြားမင်းနေလို့ဓာတ်ရယ်။လေဝင်းလေးသေတော့မယ်ဆိုတာရှင်ပြားကန္တာကိုရှင်ပြားမင်းနေသေးတယ်။ဒါကြောင့်ရှင်ပြားကန္တာကိုဝေနာတွေကနှိမ့်ဆက်တော့သေတာကောင်းတယ်လို့ဆိုတာရှင်ပြားလုပ်တာ။ရေးပြီကလား။အဲဟိုတရားနဲ့အပြောနေတာ။တရားနဲ့ပြောနေတာဟိုရိမ့်နေအောင်လို့ရှင်ဆုံးနေကနိဗ္ဗိတသသလိတာ
နေပြီတာရှင်မြာကနာကိုရှင်မြာမင်းနေတဲ့ပုဂ္ဂိုလ်ဖြစ်တယ်စရိတံဒါနဲ့ခုတ်ကမယ်လို့လှုပ်ရှင်းသည်ဟောသည်ဒီဒေါသဖြစ်ရေးပြီလားဘာဖြစ်တာပါလဲဒေါသဖြစ်ပြီလှုပ်နေတာဆိုတာကရှင်းရလားကဲဒါပြန်ရှင်သာနာဒီဥပဒနာညာမြင်တော့မမှန်ဘူးလားတရားလေးဒီလုံးလုံးမကုန်ဘူးဆိုတာပေါ်လာအဲ့ကြောင့်ဒုက္ခနာရေးဒုက္ခနာလေးဒီကလာတပ်ပါတော့မယ်နောက်ပြည့်စည်မနေရတဲ့ပုဂ္ဂိုလ်ပဲဆိုတော့စကားကလည်းကြီးလို့ပေါ့ဗျာတို့တော့ဒီခန္ဓာကြီးကိုသူဒီလိုတော့ဝေဒနာခံစားမနေခြင်းမသေးတာအေးတယ်ဆိုတဲ့အဓိပ္ပာယ်ဒေါသပါပါပါအဲ့တော့ခင်လို့ဒေါသဖြစ်သဘောကျဒါဖြင့်နိဗ္ဗိတ္တသလိတံဆိုတဲ့ဉာဏ်ပါကြည်ရဲ့အနာမရှိတဲ့သာသမီဖြစ်စေကမူဒီကနေပြီးအာယံပြုလိုက်ရင်လှုပ်တာလှုပ်ပါဘူး။ငါကဆက်နေတယ်ကို။မင်းနေတယ်ကိုဆိုတော့ပေါ်ကြ။အေးဒါကြောင့်ဝေဒနိဒါကလူရင်လားမိဒါကလူရင်လား။အဲအနာနာရှိနေမှာမဆိုင်ဘူးဆိုတော့ပရတော်သူစိမ့်ပြမလို့ထားလိုက်တာအနတ္တဘောထားလိုက်တာမှဆိုတော့လှုပ်သေးရဲ့။လှုပ်ပါဘူး။ခင်ဗျားလည်းအိမ်ကြီးချင်းများဘုရားကဥမာမဲသေးတယောက်သေးတယ်ခုမှရွှေ့လာတာတဲရမ်းမကြဘူးကျွတ်တော့မိစေတောင်ဖြစ်သေးဘူးဗျက်ကနေရောက်လာတာသုံးရရဲ့ရှိသေးသေးတယ်ဆိုတော့လောက်ပါဘူးဒီဘက်ကဘာမှမခင်သေးပဲကူရင်းနေလားဘာမှမခင်သေးတော့မလုပ်ပါဘူးနင်းနေတယ်လာတော့များဆိုဟင်းမဲဟင်းလေးညင်းရတာကူညီလေးရလာပြီဆိုမှဖြင့်ဖြစ်မှာဖြစ်ရလေဗျာလာကြည့်ပြမလာဘူးလားအဲ့ဒီကျတော့မှီကြဘောဗျာဒီတော့ဘယ်နဲ့ဖြစ်ဒီတော့လောက်တယ်ဆိုတာသဘောကျဒါဖြင့်ဒေသသုံးမလို့ဟာဒကာဓမ္မတို့မှီမမီပေါ်မှာပြီးမှီးနေတယ်ဆိုတဲ့အဓိပ္ပာယ်ထုံးရက်ချက်ချရမယ်ဆိုတဲ့အဓိပ္ပာယ်ရှင်းပါရှင်းသဘောပါကြအေးဒါကြောင့်ခင်ဗျားတို့ကသားလေးတယောက်ဆုံးကားတာပြန်လဲအကုကရည်သေးရဲ့သမီးလေးတယောက်ဆုံးကားတာပြန်အကုကရည်သေးခင်ဗျားတို့မှီမဲ့အစိတ်ကူးနေတယ်တဲလုံးချင်တယ်ကိုသဘောကြလှုပ်ရှင်လိုက်ခြင်းလှုပ်စရာပါလို့နည်းနည်းပဲဖြစ်ခြင်းလားဆိုတော့လှုပ်စရာပါပါလေဒါကြောင့်တဏှာဥပါဒံမချုပ်သေးခလာပါလို့တလုံးတည်းလှုပ်နေနိုင်မယ်ဆိုတာတရားကြောဥလားဘူးရိမ့်မိဒါကြောင့်တရားဓမ္မတို့ဒီတဏှာဖြင့်မတတ်ရမဖြစ်ဘူးတဏှာကြီးတော့ဥပါဒံဆိုတာဆွဲပြီးကပ်ပြီးမင်းနေတာသဘောကြဥပါဒံဆိုတာဖြုတ်လို့မရတာဆိုတာကျုပ်လိုမရဘူးဆိုတော့ကဘုရားဒကာဓမ္မရောဟာအနိစ္စပေါ်မှာသူကအမြဲထုတ်ထားပြီးဆိုမှဟိုဟာလည်းအနိစ္စရဲ့ဒီကလည်းလုတ်လို့ကောင်းလို့ဒီတမ်းမနေဘူးလားအဲဒါကြောင့်ရှင်ဆုံးကဟောတဲ့တရားလေးဟာလည်းနိဗ္ဗာန်ဟောတာပါရောက်ပါလိမ့်မယ်နိဗ္ဗာန်ကိုဒကာဓမ္မရဲ့တရားကဲလုတ်မလုတ်ဒကာသိရင်းနေရင်းနေပါအာယုံအားဖြင့်မင်းနေပါတော့မမီတော့ແນ່ນແນ່ນແລ້ວຊູພະມືພະຈໍຍາໄລດີແກ່ໂກຕາມືຊູມາຈາແລ້ວຊູພະມືພະຈໍຍາໄລດີສະນັ້ນແຫຼະຈໍຍາລົງມາໂຕຫຼົ້ມຫຼຸຈໍຍາລະບໍ່ນົາດໍບໍ່ມາແບບອິນດຽມຍາບາມຍານະຍໍກະເວນາຍາບີປຽຊີແດສະນັ້ນຫຼົ້ມດີແລ້ວຕະນານແລ້ວບໍ່ມີດໍບໍ່ຫຼົ້ມຫູແມ່ນເດຍາກ້ອງແນ່ລະບໍ່ຈາບໍ່ມີຫຍັງດໍဒီကိစ္စကကြည့်ကြမှာလားဥမာမဲ့ဟိုအနောက်နိုင်ငံမှာကျွန်းပါမြေမျိုးသွားကြတယ်လူတွေလည်းကုန်ပါသွားကြတယ်ပင်လေးသွန်းပြီးမိတော်ပေါက်ပွဲသွားလို့မြန်လေးကဘယ်သူမှဆွေးနွေးကြည့်လို့ဟောကမ္မတကားပဲမိမမိရဲ့ကိုမမိရောကလွတ်သေးမလွတ်ပါဘူးကမ္မတကားနဲ့ဆိုင်ရနေသေးတဏမပါတော့လှုပ်သေးရဲ့မင်းတဏတော့ပါလို့ရှင်ဟိုမှာသာရကနီတွေကြောင်းအပေါ်ပို့ထားတယ်ကိုကျိုးပြင်းနေဟောဟောလေးဒီကံဒီကံတော့မော်လေးဘုရားအဲမင်းနေတော့ပါတော့မမီးရင်တော့ဒါဖြင့်ခင်ဗျားတို့လှုပ်မလှုပ်ပါဘယ်ဟာကဲခါရမီးမမီးမှာကဲခါရမယ်ဆိုတော့လေခင်ဗျားတို့ကလည်းခက်လိုက်တဲ့ဖြစ်ချင်းကအမင်းမရှိဘုရားတော်မပွင့်ကလည်းခင်ဗျားတို့ဘယ်သူမှသင်ထားတယ်မပြောတော့ပါဘူးတခါပြောလို့သင်ထားတာလေငင်းမရှိကလည်းနာလိုက်တာကျွန်းကိုင်းပြီကိုင်းကျွန်းပြီဘောကွာမင်းယောက်ျားနဲ့မိန်းမလည်းပြောနေတယ်ငိုကြံလို့ရင်းနေမလားအမလို့ကြောက်ရရေးပါလားတရားတော်မတို့ဘယ်ကမြတ်စကားတွေနဲ့တတ်တာတနာသင်ထားတာဟုတ်တယ်တရားတဲ့ဘယ်သူမှသင်ထားတာ
ကနာသင်္ဒရာရဲ့အဲ့ဒါကနာသင်္ဒရာတဲ့ဒိန်တာလောက်နေလို့ရှိရင်ငိုဝဲကြီးဆယ်မှာစိတ်ကူပါကနာသင်္ဒရာတဲ့ဒိန်တာနေရင်ငိုဝဲကြီးဆယ်မှာမေကနာသင်္ဒရာမိတာမိကွာဆိုတော့သူကအနိစ္စရိအမိကိုင်းပါတယ်အမိကိုင်းမိတာမိကိုင်းဒုက္ခမိကိုင်းအနတ္တမိကိုင်းဒုက္ခသစ္စာမိကိုင်းပြည့်စုံပါရဲ့အမိကိုင်းအဲ့ဒီပြည့်စုံပါရဲ့အမိကိုင်းလို့ရှိရင်ပြန် ပြည့်စည်တာတွေကလည်းများလေလေအယုံနဲ့အရေးကြံနေပြီမလာဘူးလားဒါဖြင့်ဒကာဓမ္မတို့နေပိတ္တသာသလိတံတော့ခြေနပ်ခြေနပ်ပါဗျာဒါဖြင့်ရှင်သန္ဒကဒကာဓမ္မတို့မှီလို့လောက်တာလားမမှီပဲနဲ့ဒါနဲ့လေပင်လေးပင်မယ်လို့ပြောတာလေသူကနာသူခင်းနေသေးတယ်ဗျာဒီကနာရင်းနဲ့သာဒီကနာကြီးကိုစိတ်ပြက်ပြီးဒီကလာအကောင်းမှမဟုတ်ပဲပြစ်တာရေးတဲ့ကွာ သဘောကြအကောင်းမှမဟုတ်ပဲပြစ်တာရေးတဲ့အကောင်းပြန်သူခင်အောင်မှာသဘောကြပြစ်တာရေးတဲ့ဆိုတော့ဒေါသကပါတယ်ဒါပြန်လောဘကြောင့်ဖြစ်တဲ့ဒေါသနဲ့သူမှီးနေတယ်သဘောကြလောဘနဲ့ဆွဲမရလို့ဒေါသနဲ့ပွားမှီးနေမှီးဘူးလားအဲ့ဒီကဲလို့မှီးနေတဲ့တွေ့တဲ့နေတိကသာသရိတံကိုရှင်းဆုံးတတ်ကအနာရည်ရွတ်တာဥပါဟုမှားပြီလား แกถ้าเป็นตุบวนเนี่ยนี่เลยสรแก่ธรรมฤทธิ์เตชะล่ะอนิจจตาสลิตันนัตถิอนิจจตาบรุวะเมมณีได้ปกกว่าสลิตันลุเชิญนี่นัตถิไม่ใช่ผู้แก่โกกานาจังว่าแกกว่าปรโตลุเลยตุเซ้งเปลี่ยนบะเวมรณะโตลุเลยนโกเมอเปเวนโกเมอเปหมูผู้เปนี่ล่ะเวลุเมียนนี่ได้ปกกว่าจ้ะတော့ ဒဂါရမရဲ့ဒိဋ္ဌိမှာလည်းကြည့်လိုက်တဲ့အခါဒုက္ခသစ္စာမို့ဒုက္ခသဘောပြောလို့ရှိရင်လှုပ်သေးရတယ်။အဲမမှီတော့။တဏှာဒိဋ္ဌိနဲ့မမှီတော့။တဏှာဒိဋ္ဌိကိန်းနဲ့ညာနဲ့လာကြည့်တော့လှုပ်သေးရတယ်။ဒါကြောင့်ခန္ဓာကြီးကဖြတ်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 နဲ့ဒဂါရမကြီးသာနာမှန်မြဲပြည့်စည်နေတာလေးကြည့်တော့ဒဂါကြီးကလှုပ်သေးတယ်။တဏှာမပါလိုက်ဘူး။အင်းရှုလို့ကောင်းလိုက်တာဗျ
တော့သိနေတာမှန်ပဲမှန်ပါဘူးခန္ဓာတော့ပါလားဘုရားခင်ဗျားတို့ကခုနကကျန်လာလေးကြီးတို့မြေကြီးနဲ့ထွက်သေးလားမှန်ပါဘူးအဲညာင်းနဲ့ရှုလို့ကောင်းတဲ့တောင်ဖြစ်မှန်ပါဘူးဘယ်နဲ့ဖြစ်ပါလဲမှန်ပါဘူးရှုလို့ကောင်းတဲ့တောင်ဖြစ်ပြီးဒီကကနေတဲ့တွေ့ဩတဏှာမပါတဲ့ချိန်ကျရှုကောင်းမှန်ပါဘူးတဏှာနဲ့ကြဲ့တဲ့အခါကျတော့ကောင်းလေးပူတာသွားစမ်းနင်ပါပြည့်တုံးဆိုထိတ်ခင်နေသွားမှန်ပါဘူးမသွားဘူးလားသွားပါဘူးအဲ့ဒီလူပြည့်ပြီးဒီကကနေတဲ့အခါကျတော့ဒကာဓမ္မတို့မိတတ်တာနဲ့မမိတတ်တာဒီလုံးမလုံးကို꽈ရဲမိတယ်မိတာပါ꽈ပါလေဒါဖြင့်ရှင်သာနာလှုပ်တာမလှုပ်ဘူးလားလှုပ်တလားမလှုပ်ဘူးလားတရားတော်လုံးကဲခတ်တာမှန်ပါဗျာဒါဒုက္ခနာကိုမိပြီဒုက္ခနာမှာတဏှာဥပါဒနာမမိသေးဘူးလားအဲ့ဒါကြောင့်ဒကာဓမ္မတို့မိနေသေးတဲ့သိလို့ရှင်ဆုံးတာကနေတိတသသရိတံနှလုံးသွင်းပါဗျာမဟုတ်လိုက်အာနိဒိတကသရိတာနာတိပြမမီလို့ရှိရင်ရှင်ပြဘယ်စကားမှပြောမှာမဟုတ်ဘူးဒုက္ခနာသူရှုပဲနေမှာပဲဒါနလေးသမလေးဘာလေးလာပါ့မလားအဲရှင်ပြမှာဟောတော်ပြောတာအဓိပ္ပာယ်ကဒီရောက်သဘောပါကြသလိတိအဂတိပတ္တိနာဟောတိပတ္တိဟောတိသလိတိလှုပ်ခြင်းဒီအဂတိမရှိခဲ့ဒီရှိတော့တဏှာဥပါဒံထုတ်သွားမယ်ဆိုလို့ရှိရင်ပတ္တိကိုယ်လည်းငြိမ့်ပါစိတ်လည်းငြိမ့်ပါတရားဆရာလို့ပြင်ကိလေသာလည်းငြိမ့်တော့ကြောင်းနဲ့လှုပ်ခြင်းမရှိပါဘူးဆိုင်ကြောင့်ခင်ဗျားတို့ဖြစ်တဲ့ချုပ်ငြိမ့်တဲ့နိဗ္ဗာန်မြတ်အောင်ပြုနေတော့ကိုယ်လည်းချမ်းသာစိတ်ကောကိလေသာငြိမ့်နေတာပဲငြိမ့်နေတာပဲငြိမ့်နေတာပဲဆိုတာသဘောကျတယ်အဲအဲ့ဒါတဏှာဥပါဒံကန်ချုပ်နေတဲ့ဒနာမာနဒိဋ္ဌိချုပ်နေတဲ့အခါကြလို့ရှိရင်ကိုယ်လည်းငြိမ့်စိတ်ကောငြိမ့်ပါဘူးအဲကိလေသာငြိမ့်တယ်ကိုယ်တံတော့ပေါ့ဗျာအဲတံတော့ငြိမ့်နေလို့ရှိရင်ဖြင့်တဲ့ဒီလိုမျိုးကိုခင်ဗျားတို့ဖြစ်တဲ့ဆုံးရင်ဒီငြိမ့်လို့ရမရပါနဲ့ဆိုလို့ရပါဘူးလောက်တာရှင်သေးရဲ့အဲငြိမ့်လို့မရ
Yama, don't they? Mouth, they will name the Mu Yama, hold it, so that they shall make. They are so we need to do.